အားလုံးပဲမင်္ဂလာပါခင်ဗျာ။ငါမြင့်ဆောင် Audiobook Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့ကာတွန်းစာရေးဆရာကြီးဆရာဆွေမင်းတနုပြူရေးသားထားတဲ့မြန်ရစာတုပ်ပြီးကျွန်ုပ်နဲ့ရာဇဝင်တွင်မြင့်ရေးစားစာဆိုတဲ့ကာတွန်းရုပ်ပြစာအုပ်လေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်။ယခုနောက်ပိုင်းကာတွန်းစာအုပ်ဒီမှာတော့ရုပ်ပြလေးတွေပါထည့်သွင်းပြသပေးသွားမှာမို့ရခင်လိုနေ့စဉ်တရက်တစ်ပုတ်မတင်နိုင်ခဲ့သည့်ရှိသောခွန့်လွတ်တော်မူကြပါရန်တောင်းပန်အပ်ပါသည်ခင်ဗျာ။ကျုံနှန်းရွာဤကိုနောင်ကိုင်ပူဆွဲမိပူဆွဲမိကလှသည်ဘန်ဂလီလာတော့ပြပရုံတွေကဝဲကပြန်ကဝီယီစုပ်ယူဖို့စူးစားကြဤထိုထဲတွင်အကဲဆုံးအသေးဆုံးကလူပြိုကြီးဘိုက်ကလေးနှင့်လူပြိုကြီးစော့တင်မောင်ပူဆွဲမိအချစ်သာရလို့ကတော့တေဆူတေတေတေပြီးရှင်ဆူရှင်ရှင်မီရှင်မီပူဆွဲမိကြမိတည်သည်မိဘစကားသာနားမထောင်ရှိချေရမည်ပူဆွဲမိဤအမိန့်ကိုတော့တွေ့မသိလိုက်နာကြင်ကြံသောလူပြိုကြီးနှစ်ယောက်ပါပဲအချီရဲ့စွမ်းအပေါ်ဗျာမွေးရတာဝမ်းရည်ဆက်တာပဲအဖက်တင်နဲ့စောကြီးပူဆွဲမိအမရှိသဖြင့်ပြီးခဲ့သည့်လကရိုးမတော်တဲ့တွင်ပေပေါင်းများစွာအမြင့်ကပြားအုံကိုပင်တက်ဖွဲ့ယူခဲ့သောလူပြိုကြီးအချီအတွက်ဆူမိုးထီအောင်လှေကားထောင်အိုးအချီရဲ့ကြေးကျုံမှာတကားပူဆွဲမိကလည်းရွာကာလာသားများကိုဖုတ်လေသည့်ငပိရှိသည်ဟုပင်မထင်ပါချေရွာနာကမြက်ရွာနွားမစာဒီဟာတကြီးကမြက်ကပူချူတဲ့ရှင်စောကြီးနဲ့ဘိုက်ကလေးကမိမပိုးရမှာအပြိုင်ယခုတလောဘိုက်ကလေးမှာဗလာစာအုပ်တအုပ်ဘောပင်တချောင်းဖြင့်အချိန်ရှိသည်၍တကုတ်ကုတ်ရေးနေတာတွေ့ရ၏ဘာတွေရေးနေတာပါလဲသုံးလေးရက်ခန့်ရေးလိုက်ချက်လိုက်ဖြက်လိုက်လွန့်ပြလိုက်မျက်နာကလည်းပြုံးလိုက်မဲလိုက်ရဲလိုက်အိုက်တင်အမျိုးမျိုးဖြစ်နေ၏ကျွန်ုပ်ကရင်းတို့လူငယ်ဘာဝဝင်ရောက်ဆွတ်ဖက်ခြင်းကမသင့်သဖြင့်ဘာတိဘာသာနေလိုက်၏ယနေ့မနေ့ကျဘိုက်ကလေးမှာစာအိတ်တအိတ်ကိုကင်ပြီးအပြင်ထွက်သွားတာမြင်လိုက်ရ၏ကျွန်ုပ်လည်းအမဲပြစ်ထွက်ဖို့တပည့်ကြီးပြန်လာကိုစောင့်ဆိုင်းရတော့၏ခဏကြာဘိုက်ကလေးပြန်ရောက်လာသည်သူ့မျက်နှာကမှုရသောမျက်နှာပမာပြုံးပြီးနေ၏ကျွန်ုပ်လည်းစူးမနေတော့ရိုးမတော်တဲ့သူသာခွက်ခွာလာခဲ့ကြတော့သည်သာညံရစာတုပ်ပြီးလာပြီဟေးတပည့်ကျော်ဘိုက်ကလေးလည်းပါတယ်နော်ယူမာတော်တဲ့သူလှဲ့လေကအမဲပြည့်ဤဘိုက်ကလေးကဘာတွေတွေးနေသည်မသိသူမျက်လုံးတို့သည်သားကောင်ကိုမြင်မုံမရဟာဘိုက်ကလေးမင်းရှိကမွေမွေကျွန်ုပ်သာခြောက်မလွတ်လိုက်လျင်မွေကပေါက်ပြီးသားဘာသားကောင်မှမရရွာပြန်ခဲ့ကြဤဖေရမလဲရီးစားပူမိနေတဲ့ရုပ်နဲ့အမဲမရသဖြင့်ကျွန်ုပ်လည်းကွပြစ်တွင်ထိုင်ရင်အေးဆက်နေသောအဖန်ဤကိုငုံတောက်နေခိုင်းဖြိုးဥတုပီဟမ်ဝါစိန်ဘာကိစ္စအဖေကအခုလိုက်ခဲ့ပါတဲ့ဘိုက်ကလေးကိုမတ်သိမြင်မှာလိုက်ခဲ့ပါတဲ့ဟေးဘာကိစ္စမတီးဘူးခူးလိုက်ခဲ့ပါတဲ့ကျွန်ုပ်မတ်သိမြင်နေဘိုက်ကလေးလဲချက်ချင်းထလိုက်ခဲ့ရဤတကြီးပါစီအိမ်ရောက်တော့လူအတန်အသင့်စုံနေတာတွေ့ရဤစောတင်မောင်အတီးအာနိုးလာမူကိုကြီးနိုင်ဥအီယာချမ်းမှာပါနေသည်ကျွန်ုပ်တို့လဲဘူးမတီးဘာမတီးဖြင့်ထော်လူအုပ်ကြားတွင်ဝင်ထိုင်လိုက်ရဤအမှုကတော့ဥတို့ပြီးတို့မိသားစုနဲ့တိုက်ရိုက်ပတ်သက်နေတယ်အလိုဘာများလုံးမိလို့လဲမတ်သိမြင်ကမျက်လုံးလေးကလဲကလဲဖြစ်နေ၏ဘိုက်ကလေးကတစုံတရာကိုစိုးရွံ့နေဟန်တန်တော့ဒင်းပြဿနာဖြစ်ရမည်ဘိုက်ကလေးကပူဆွဲမိကိုစာပေးတယ်အဲ့ဒါကောင်းသလားဥတုပီကောင်းပါတယ်ဘာဗျအဲဟုတ်ဟုတ်ပေါ့မကောင်းဦးဒါပဲကောင်းမလဲဗျအဲ့ဒီစာကိုကျုပ်စီပို့ပြီးသူ့အမေကတိုက်နေနေပါဦးတကြီးရဲ့ပူဆွဲမိကလည်းအပြူကျုံမောင်ဘိုက်ကလေးကလည်းလူပြိုကအပြိုကိုစာပေးတာစိတ်ဆိုးစရာလားတကြီးကငငယ်ကစာမပေးဘူးလားဟာဘာပြောကောင်းမလဲမတ်သိမြင်ရဲ့ကျုံငယ်စဉ်ကဟောဒီကျုံတိုင်းရွာမှာစာမပေးဘူးတဲ့အပြိုမရှိစေရရရတော့ကပတ်စီအိမ်ထဲမှာတကြီးကတော့ဒေါ်ရွှေရင်ဤအတန်ကမိုးချိန်တန်နဲ့ထွက်ပေါ်လာချေရတကြီးလည်းဇက်ပူသွား၏အဲဟုတ်ပေါ့စကားချော်တော့ငော့ကုန်ပြီလူပြိုကြီးကအပြိုကိုစာပေးတာမဆမ်းပါဘူးဒါပေမဲ့ခမရမောင်ရဲ့စာကစမ်းတဗျာစမ်းတဗျာဟင်ရီးစားစာကစမ်းရအောင်ကဘာပေါ်မှာလူပြိုကအပြိုကိုချစ်တာဒါပဲရှိတာပဲဘာတွေစမ်းအောင်ရေးထားလို့လဲခမရမောင်စာကရီးစားစာမဟုတ်ဘူးအပြိုကိုလူပြိုကစော်ကားထားတဲ့စာဖြစ်နေတဗျာအလို့တော်စော်စော်ကားကားဘာတွေရေးထားလို့လဲကင်ကြုတ်ဖတ်ပြမယ်နားထောင်ဖတ်ပြပါမျိုးဖတ်ပြပါဝိုင်းအော်ကြဤအော်ဒီအထက်မှာလူပြိုကြီးစောတင်မောင်ကအဆိုးဆုံးအကျယ်ဆုံး
ထွေးတကြီးပါစီကချောင်းရှင်ရင်တလေးထွေးရာရှင်မကြီးနောက်မကြီးထွေးတတ်သဖြင့်တကြီးအထာကိုတိနေကြသောရွာသားများမှတိုင်းကွက်နှင့်ရှောင်ရှားကြရ၏ထွင်တော်သေးတာပေါ့ငါမြောက်တိုင်းတက်လို့အနာတွင်မှိန်နေသောခွေးမှာထိတ်တွင်တလေးကတ်ခံရသဖြင့်ကံစိုးမိုးမောင်ကြကားထပြေးလေပြီကိန်းပြေးပြီဟေးဆက်ကုန်းမလွတ်ဘူးတို့အချပူဆွဲမိတဲ့ဟင်အချစ်လည်းမဟုတ်အချတယ်လားဆက်သက်ပြုတ်ကြခဲ့ပါရောလားကိုကိုပိုက်စာရေးလိုက်ပါတီပူဆွဲမိဟာတိတ်လာတဲ့အရှက်လေးတစ်ချက်ပါပဲဟိုက်အရှက်လေးတစ်ချက်ဆိုတာဘာလဲဟာโอ้อายุเล็กติยุคลูပြောတာနေမှာဗောဟာထိုးเนี่ยတချောင်းငင်ကိုဘဲဘဲလက်ရမှန်းမသိလို့နန်ကြလက်ထောက်ပြီးလှဲ့ပြစ်တာနေမှာဗောโอ้အဲ့ဒီလူလားအချစ်ဆိုတာခွေးလွတ်ခြင်းเนี่ยဟိုက်ရီးစားစားပါဆိုမှာဘဲကခွေးလွတ်နေရတာတော့โอ้ခွေးလွတ်ခြင်းနေမှာပါဟာအချစ်ကိုခွေးနဲ့လွတ်ပြီးတာဒီရီးစားစားတစ်ကြောင်ပဲဖတ်ဖူးတပြိုပူဆွဲမိကိုကိုကိုပိုက်အမြဲပဲခွေးလွတ်ပေးပါတယ်တဲ့ခွေးလွတ်ပေးပါမယ်ချစ်သူရဲ့ဗောဟိုက်ဤမပြီမဒီတခါထိတ်တလိကတ်တာထဲဆိုးတာအချပူဆွဲမိရေကိုကိုပိုက်ရဲ့စာမှာအမားပါရင်ခွလွတ်ပါနော်တဲ့ဟာသူရီးစားစာကလည်းဘာလို့ခွလွတ်ရမှာလဲဟာဟာခွလွတ်ပါပြောတာငါသက်ကြံနေတာပါဟာပူဆွဲမိကိုလေကိုကိုဘိုက်ကွန်တုံးဝယ်ပေးပါမယ်တဲ့ဟဲ့တီဘဟဘိုက်ကလေးအတော်စော်ကားပါလားတိုင်သင့်ပါတယ်ပါရှစ်စိတ်ကွဲအောင်ရိုက်သင့်ပါကြောင်းဟေးဘိုက်ကလေးကွန်တုံးဆိုတာဘာလဲမင်းသိရလားဘိုက်ကလေးကမျက်လုံးလေးပေကလပ်ဖြင့်ဟိုလေးဟိုဆရာလေးတရင်စာထဲမှာကြော်ညာထဲမှာပါတဲ့ကွန်တုံးမီနီယံဝယ်ပေးမယ်ပြောတာဟာတီလိုက်ပါတော့ဘိုက်ကလေးအဲ့ဒါကွန်တုံးမီနီယံမဟုတ်ဘူးကွန်ဒိုမီနီယံတိုက်ခန်းဟာကျွန်တော်ပဲတည်တည်မာတဲ့ကိုပိုက်ကလေးရဲ့တော်တည်ပြီတဲ့ဟာဟာဟာဆာလေးပြီးရောချစ်သူကိုဆူတောင်းပေးလိုက်သေးတယ်တော်တည်ပြီတဲ့ဟာဟာဟာဒါပဲဒါပဲခမားမောင်ရဲ့ရီးစားစာကလူပြူကအပြူကိုစာပေးတာမလွန်ပေမဲ့ခုလိုရီးစားစာထဲမှာမဖွဲမရစော်စော်ကားကားတွေပါနေတော့တိုင်မာပေါ့ဗျတိုင်တင်မာတဲ့တိုင်တင်မာတဲ့ပရိသတ်ကထော်ဦးထိုအထဲမှာလူပြိုကြီးစောတင်မောင်ကအကဲဆုံးဘိုက်ကလေးမျက်နာကဇီးရွက်ခံတာရှိတော့ဤဇီးကင်ခန့်အရွယ်ရှိသောချွေးသည်ချွေးပေါက်များကသူ့နှစ်ဖူးမှာအစီဤမတ်သေးမြင်လဲမပြောတာတပ်ပုံကအရေးကြီးလာပါတကားဒီကနေ့ကံမကောင်းပါလားမြို့ကကွန်ပျူတာမမများကိုကျွန်ုပ်သတိပေးခြင်းသည်ဘိုက်ကလေးဤရာဇဝင်တွင်မြည်ရီးစားစာလိုစာမစီကြပါနှင့်ဟုရေမောခြင်းများဖြင့်ဘဝမောများပြေပြောင်းနိုင်ကြပါစေဆွေမင်းတနုဖြူဟုတ်ကဲ့အဘိနာဆင်ပြီးကြတဲ့တော်လိုင်းညီကိုမောင်နှမများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးထားကြဖို့မေတ္တာရက်ခံပါရစေခင်ဗျာ